ငွေကြေးနဲ့ဝန်ထမ်းလုံလောက်မှုမရှိတာကြောင့်ပြစ်ခတ်တိုက်ခိုက်မှုရစေးဆိုင်ရာပူးတဲ့စောင့်ကြည့်ရေးကော်မတီ GMCU ကိုအကောင့်ထဲမဖော်နိုင်ခဲ့တာဖြစ်တယ်လို့အတွင်းရေးမှုအဖွဲ့ကပြောပါတယ်။လင်းဆက်အောင်သတင်းပေးပို့ထားပါတယ်ရှင်။ပြည်တော်စုပြစ်ခတ်တိုက်ခိုက်မှုရစေးဆိုင်ရာပူးတဲ့စောင့်ကြည့်ရေးကော်မတီ GMCU 9ချိန်မြောက်အစည်းအဝေးကိုဖေဖော်ဝါရီလ6ရက်နေ့ကနေ9ရက်နေ့ထိပြုလုပ်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးပြီးမှဒေသန္တရအဆင့်တွေမှာ GMC ဖွင့်နိုင်ဖို့ငွေကြေးနဲ့ဝန်ထမ်းတွေမလုံလောက်သေးဘူးလို့GMCU အတွေ့အမှုအဖွဲ့ကပြောပါတယ်အဓိကတော့ခိုင်မာမှုမရှိဘူးဆိုတဲ့ဟာတက်ကျွန်တော်တို့ဟိုဘတ်ဂျက်တွေဒီဟိုလုံလုံလုံမရှိတဲ့အတွက်ကြောင့်ဟိုကျွန်တော်တို့ဒီအကောင့်ထဲမပေါ်နိုင်တဲ့ဟာရှိတာအဲ့ဒါကိုကျွန်တော်ပြောတာဖြစ်ပါတယ်ကော်မတီဖွဲ့ပြီးတော့ဒီကော်မတီအလို့ကိုဝင်ရောက်ကူညီဖို့အတွက်ကတော့ဒီဝန်ထမ်းတွေလိုတော့အဲ့ဒီဝန်ထမ်းတွေဟိုအချင်းနဲ့တပင်းညီဆောင်နိုင်ဖို့အတွက်ဟိုဝန်ထမ်းတွေကောင်းကောင်းကျွန်တော်မခတ်နိုင်ဘူး။ဟိုဥပမာကျွန်တော်တို့ဟို10အနည်းဆုံး10ဦးကနေ14ဦးထိခိုင်းရမယ်ကိစ္စမှာလောလောဆယ် GMC တွေမှ2ဦးတို့တဦးတို့အဲ့ဒါနဲ့ကျွန်တော်တို့သွားနိုင်ရပါတယ်။နည်းမြေတတ်မှတ်ရတယ်ဆိုတာတစ်ဖွဲ့နဲ့တစ်ဖွဲ့တိုက်ပွဲတွေမဖြစ်ဖို့တတ်မှတ်ရတယ်ဆိုပေမဲ့နည်းမြေတတ်မှတ်မှုကတိတိကျကျမရှိသေးတာကြောင့်နှစ်ဖက်တက်တွေကြားထဲမှာထိတွေ့မှုအသေးစားလေးတွေရှိတယ်လို့ပြောပါတယ်။တိကျရစေးစာချုပ်လက်မှတ်ရေးထိုးထားပြီးတက်မတော်နဲ့စမ်းပြေတက်မတော်တောင်ပိုင်း RCSS SSA တို့တိုက်ပွဲဖြစ်ခဲ့တဲ့ကိစ္စကလည်းနယ်မြေတက်မတ်မှုတိတိကျကျမရှိတာကြောင့်လို့ဗိုလ်မှူးကြီးဝန်နှံ့အောင်ကပြောပါတယ် RCSS နဲ့လည်းအရင်တော့2012ခုနှစ်မှာတော့သူတို့ပြည်တော်စုဟိုငင်းကြီးစာချုပ်ဘုံစာချုပ်ချုပ်ထားတာရှိပါတယ်အဲ့နယ်မြေတွေအရလည်းသူတို့တက်မှတ်ထားတာရှိပါတယ်အဲ့နယ်မြေလေးတွေကျော်လွန်တဲ့အတွက်သူနယ်မြေကျော်လွန်တယ်ဆိုပြီးတော့လည်းတယောက်တယောက်ဒါဖြစ်နေတဲ့အနေထားပါတဖက်ဖက်က NCA ကိုချိုးဖောက်ပြီးပြစ်ခတ်မှုတွေကိုလုံးလုံးတိုင်စာရောက်လာရင်ပြည်တော်စုပြစ်ခတ်တိုက်ခိုက်မှုရစေးဆန်ရာပူတဲ့စောင့်ကြည့်ကော်မတီ GMCU ကဖြေရှင်းပေးနေတယ်လို့အတွင်းမှုအဖွဲ့ကပြောပါတယ်။ဒါကြောင့်ပြည်တော်စုစစ်နဲ့ပြည်내တိုင်းဒေသကြီးအဆင့်တွေပါဝင်တဲ့ GMC ပထမဆုံးကြိမ်ပြုလုပ်ခဲ့တဲ့အစည်းအဝေးမှာ GMCU ရဲ့ဥက္ကဋ္ဌဖြစ်တဲ့ဗိုလ်ချုပ်ကြီးရာပြေကပြစ်ခတ်တိုက်ခိုက်မှုရစေးဆန်ရာပူတဲ့စောင့်ကြည့်ကော်မတီရဲ့လုပ်ငန်းဆောင်ရွက်မှုတွေဟာအားနည်းချက်တွေရှိနေသေးတယ်လို့ဝန်ခံပြောဆိုဘူးပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ